ဒီနေ့မှာတော့ကျွန်တော်တို့ညီကိုတွေကိုလက်ရှိကမ္ဘာနိုင်ငံကြီးမှာပေါ့နော်စည်ရေးနိုင်ငံကြီးအနေထားမှာဆီးရီးယားမှာဖြစ်တဲ့အကြောင်းကျွန်တော်တို့နည်းနည်းပြောကြအောင်ဟုတ်ကဲ့နော်အဲ့တော့တည်တဲ့အချိန်မှာဆီးရီးယားနိုင်ငံစစ်ပြည်တွင်းစစ်ဖြစ်နေတာ၃နှစ်လောက်ရှိပြီအာနာရှင်နော်အာနာရှင်အာဆတ်ပေါ့နော်ဒီသူ့ရဲ့ဒါသူ့ဖေလေသူ့ဖေက ဒီလေးစားလောက်အုပ်ချုပ်လာပြီးတော့သူကတက်လာတယ်သူကလည်းအင်ဂျင်နီယာပညာတတ်တယောက်ပဲသူ့လက်ထက်မှာဒီအာနာရှင်ကနေပြီးတော့ပြည်သူရေရဲစနေနေတာသူမောင်းတသိကျော်လောက်တည်သွားပြီဟုတ်ကဲ့ပြီးခဲ့တဲ့တပတ်ကဒါဒါတို့လက်နဲ့တွေနဲ့တိုက်တဲ့အတွက်ပြည်သူတွေကလေးတွေအပါဝင်ပေါ့နော်ထောက်၄၆၀လောက်တည်သွားတယ်ဟုတ်ကဲ့အဓိကစနဲ့ပတ်သက်ပြီးတော့အမေရိကန်စီးရီးယားဝင်ပြီးတော့ဒါပြစ်ပေးဖ
ကျွန်တော်တို့ဟာအခုပမာပြီမှာဆေးရနာရှင်စနစ်ဖြတ်သိမ်းအတွက်ကိုရှစ်ဆယ်ရှစ်မှာဟာလာတော်လှန်ရေးပေါ်လာတယ်အဲ့တော်လှန်ရေးပေါ်လာပြီးတော့တိတ်မကြဘူးနှစ်ဆက်ငါးနှစ်တောင်မတိုင်ပေါ်ဗျာသူတို့ဆိုရင်နှစ်ဆက်သုံးနှစ်လောက်မှာကျွန်တော်တို့ကအာနာရှင်စနစ်ကိုတော်လှန်နဲ့ဟာလာဒီ ချက်စနစ်ကိုဖြတ်သိမ်းရတော်တော်လေးတော့ဟိုစီဝင်စားစရာတော်တော်လေးကောင်းမယ်ကောင်းမယ်လို့ကျွန်တော်တို့ယူဆတယ်ဗျဟိုဆရာဟိုဘာဘီနဲ့ဆက်ဆက်ပြောလို့ပေါ့နော်ဟုတ်ကဲ့စီးရီးယားမှာစီးရီးယားတော်လိုင်းအင်အားဆိုတဲ့မှာအုပ်စုတွေအကွဲအကွဲဖြစ်နေတယ်အကွဲအပြားဖြစ်နေတယ်ဟုတ်ကဲ့เนาะဟိုအမိန်ပေးစစ်အမိန်ပေးတဲ့ဟာဟုတ်ကဲ့ဟိုဌာနချုပ်ကလည်းအကွဲအပြားနေတယ်ဒီကြားထ
Al-Qaeda le win ara atwe in ha chi ni ra le atwe ta kha anaw naingan ni ya ni democracy anaw naingan ni ya ni pi lo le net de ngwe chi ni thau pat ni ya ma le tu lo a twon so twon so phit la le ba so di le net de ngwe ri ya Al-Qaeda le yauk twa pi yin di sit pi twa yin tu lo bet ko pyaung myan le la ma tu lo ka thu so yin ne a lo sai ana shin ko tai chin ne boun yan tu ko tai chin ne ha ga lo man bo le be no no le be okay no ba da yauk su ri kwe le lu myo yauk su ri kwe le a chan phet Al-Qaeda ri win ni de atwe ဒီနေ့ အထိ ပြည်သူကအောင်မွေးမခံနိုင်ဘူးစစ်အာဏာရှင်အထောင်တော်မီးနေတယ်ဒါကျွန်တော်တို့ဘက်မှာအရင်ကဆိုလဲ 88 ရေတော့ဘုံနောက်ပိုင်းနေမှာဟုတ်ကဲ့ကျွန်တော်တို့ဒီဒီမိုကရေစီအင်အားစုကြဲအဲ့မှာတိုင်းဒေသနဲ့နိုင်ငံတွေရောဒီမိုကရေစီအင်အားစုကြဲတွေရောအမှန်တကယ်တမ်းကိုယ်ပြပြဖြစ်နေတယ်ဟုတ်ကဲ့နော်ကျွန်တော်တို့အပေါ်ရံကပြောပြီးတော့အားလုံးညီနေဆိုတဲ့ဒီကနေ့ကတော့တော့ကြာနေစစ်အာဏာရှင်နဲ့သွားပြီးစစ်ဆေးလိုက်ပြန်ပြီးတော့ကြာနေပြန်ပြန်ပြီးပြဲရောပြန်ပြီးအဲ့လိုပေါ့ဆိုတော့အချင်းချင်
Okay. Eh, terus anak sini pihon ni tayar ko. Cawan ada macam mana? Nampak pihon ni, ayo. Pihon ni pagi hari apa? Alah bo. No. Dah tengah hari macam. Okay. Si anak sini ale, terus jadi buka mampu tu. Jenol sini kue pihon tu ni mewah sangat lori lah. Okay. Atau jenol sini kue pihon ni tu dua jari ni tu tak sosial ni. Okay. Okay. Kau biasa sosial mana nak tahu? Eh, jenol amian aku di Syria kisah bo. Syria kisah mah. Bapian ni leh sura kacau. Kau nak pula anak sini pukca buju dah jara bo. Tapi memang pada naga, tak kena bermaga. Kalau naya naga, tapi macam pula, ada bot leda aku laut de. Kalau di kawan mah potra la, mah potra la dek aja lor. Aku anak sih otolan nelu dia, betul usang mu awam layam le sura. Kalau megong apa pun,
အဲ့ဒါကြောင့်မလို့လည်းပဲခုနပြောတဲ့ဒီနိုင်ငံတကာကဟာလာဆေးရအကူအညီပေးချင်တာတော့မှဟာလာဒီဆီးရီးယားမှာရှိနေတဲ့ဟာလာဘာသာရေးဆွန်နီမွတ်စလင်တွေဟာလာရှီအိုက်မွတ်စလင်တွေနောက်ပြီးတော့ဟာလာလူမျိုးစုဟာလာအဲ့ဒီပြဿနာတွေကခုနပြောလို့ပေါ့ဒီနောက်အယ်ကိုင်ဒါတွေရှိတယ်ရှိတဲ့အခါကျတော့ဒီဘုံရန်သူကိုတိုက်ပြီးတဲ့အခါမှာပြန်ပြီးတော့ဟာလာနောက်ထပ်ဟိုအားကောင်းလာမယ်ဒါအာဖဂန်မှာဟလာဒီဒါနမူနာသင်ကန်းစာပဲလေပထမဆုံးကအမေရိကပဲကူတာပဲနောက်ပြီးတော့ပြန်ပြီးတော့ကြီးထားလာပြီးတော့အမေရိကန်ကိုဟလာဒီဒီနယူးယောက်ကိုလာပုံကျဲတာလဲအဲ့ရလူတွေကြီးပဲဆိုတော့အခါကျတော့ဒါမျိုးမဖြစ်အောင်အခုကနိုင်ငံတကာဝင်ရမယ့်လူတွေကလည်းဟိုဟိုဘလူးကွန်လဲဆိုတော့သတိထားပြီးတော့စောင့်ကြည့်နေတယ်အနေထားမှာရှိတယ်ပေါ့နော်ဒါမှလည်းကျွန်တော်အမြင်ကတော့ခုနပြောလို့ပေါ့နံပါတ်1အချက်ကတော့ဒီအာနာရှင်စနစ်ပြုတ်ကြဖို့အတွက်ဟဲ့လားဒီအာဆက်ပြုတ်ကြဖို့အတွက်ကိုကျွန်တော်ကတော့လက်ခံတယ်ဟဲ့လားနောက်တစ်ချက်ကခုနပြောလို့လူတွေကတော့ဘယ်လိုဖြစ်လဲဆိုတော့စစ်ပွဲတိုင်းကိုမုန်းကြတာဟဲ့လားမုန်းတော့ညာလဲပဲနေ့စဉ်အသက်ဖြတ်ခံနေရတဲ့ပြည်သူတွေရဲ့ဟုတ်ကဲ့ဒီအခမ်းကဏ္ဍကိုကြတော့ဒီဟဲ့လားလုံခြုံမှုကဏ္ဍဟဲ့လားတက်ဖြတ်နေတဲ့ကဏ္ဍရဲဆက်ဆက်တက်ဖြတ်နေတဲ့လူမျိုးစုလိုက်စုလိုက်ပြောင်းလိုက်တက်ဖြတ်နေတဲ့ကိစ္စကိုကြတော့နိုင်ငံတကာဥစ္စာအခုစစ်ပွဲကိုဆန့်ကျင်တဲ့လူတွေကဘာမှမပြောဘူးဆိုပြီးတော့အခုဟလာလူတွေကထောက်ပြနေကြတယ်လူတိုင်းကတော့စစ်ပွဲကိုမလိုလားကြအောင်ဒါပေမဲ့ခုနကပြောလို့အာနာရှင်တိုင်းကတော့ဟိုဟိုသူ့အလိုလိုနှုတ်ထွက်သွားပြီးမှတော့မရှိဘူးဟလာဆာဒမ်ဟူစိန်ပဲကြီးကြီးလီဗျာဂဒါဖီပဲကြီးကြီးဟလာဒါတွေကဟိုသူ့အလိုလိုနှုတ်ထွက်သွားတာကောင်မရှိဘူးဟလာဆိုတဲ့အခါကျတော့လေစေးရနောက်ပိတ်ဆုံးဒါမဖြစ်နောက်ဆုံးနီးလမ်းပေါ့ဗျာဟလာခုနပြောတဲ့ဒီပလိုမက်တစ်ဟိုလာဒီစူးစမ်းကြည့်တယ်ဟလာဒီနိုင်ငံတန်တမာရေးရစူးစမ်းကြည့်တယ်နိုင်ငံရေးရစူးစမ်းကြည့်တယ်ဟလာဟိုဒီစီးပွားရေးပိတ်ဆို့မှုတွေနဲ့စူးစမ်းကြည့်တယ်ဒါပေမဲ့အာနာရှင်ဟိုဖြုတ်ချနိုင်မှုအတွက်နောက်ဆုံးနီလန်ကတော့စေနီလန်မှရှိတယ်ဒါကလည်းခုနပြောလို့ဟိုအာဖဂန်မှာတက်သေးပြပြီးသွားပြီအီရန်မှာတက်သေးပြပြီးသွားပြီတကယ်လို့ဒါစေရနောက်ဆုံးနီလန်ကိုမရွေးခဲ့လို့ရှိရင်ရင်းနှီးထက်တိတိုင်းဆက်တန်းဟူတိုင်းရှိနေအောင်မှာပဲဟလာနေတဲ့ဟလာဥဒါတွေရှိနေဟိုအာနာရှင်ဂရာဖီလည်းရှိနေအောင်ပါပဲဆိုတော့အခါကျတော့အဲ့ဒါတော့ရှိရပါဘောเนาะဟုတ်ကဲ့ဆိုတော့ဒါခင်ဗျားဆိုးပြောတာတွေလည်းဒါမှတ်သားစရာပဲဟုတ်ကဲ့ဒီလီဗီယာမှာဖြစ်တဲ့ဟာဒီဆီးရီးယားမှာဖြစ်တာပထမသူတို့ငင်းညံ့ညံ့နဲ့ဆန္ဒပြတာပဲငင်းညံ့ညံ့နဲ့ဆန္ဒပြတော့တတ်ဖြတ်ပြီးတော့ဖြိုခွဲလိုက်တဲ့နေရာမှာလက်နဲ့ကင်တော်လိုင်းအစင်ကူသွားတယ်ဟုတ်ကဲ့လက်နဲ့ကင်တော်လိုင်းရေးရလဲတုံးနေရှိပြီးချက်ခုတ်ချက်ခဲတိုက်တယ်အဲ့နေရာမှာတိုက်တဲ့ဒေါ်လာရင်းအင်အားစုတွေကလည်းဇွဲမလျှောက်ဘလောက်ဖဲတည်တည်ဇွဲမလျှောက်ဟုတ်ကဲ့ဟုတ်တယ်ဆက်တိုက်တယ်တစ်ဖက်ကလည်းအာနာရှင်ဆိုတဲ့လူကလည်းသူကလည်းကြကုတ်ကြခဲပဲသူကလည်းဘယ်တော့မှသဘောကောက်ပြီးတော့မင်းတို့ဟုတ်ဆော့သွားမှာမဟုတ်ဘူးဒါထင်ရှားမြင်နေရတာပဲနော်အဲ့တော့အာနာရှင်ဆိုတဲ့လူကဘယ်တော့မှသူ့ရဲ့အာနာကိုဆော့မှုအတွက်လွတ်လိုက်နေဘယ်တော့မှမဆော့ဘူးသူနောက်ဆုံးချိန်တည်းသူချမှာဟုတ်ကဲ့နော်တစ်ဖက်ကလည်းအတူယူစရာတခုရတာလူတွေဘလောက်ပဲတိတ်ကနန်းတည်သွားပြီမယ်ဒီနေ့ဒီဟာငါတို့လူတွေလောက်ကြီးတည်ပြီမတိုက်တော့ပါဘူးငင်းညာကြီးပဲယူတော့မယ်ဆိုတာမျိုးအတိုက်ခံမှာလည်းမရှိဘူးသူတို့လက်ဆက်တိုက်ပါမယ်เนาะဟုတ်ကဲ့ဟုတ်ပါဒါအောင်ပွဲတစ်ခုသွားတဲ့နေရာမှာဝီဝီလေးပေါ့เนาะပေးဆက်မယ်ဥစ္စာပေးဆက်ပေးဆက်မှာရခဏရင်ရှိမှုရရစိတ်အေးကြီးတယ်เนาะဆိုတော့ဒါเนาะနောက်တစ်ခုကျွန်တော်မေးချင်တာအခုကုလသမဂ္ဂမှာလုံချွေးကောင်စီမှာဆုံးဖြတ်ချက်ချဖို့မှာတရုတ်နိုင်ငံနဲ့ရုရှားနိုင်ငံစီးရီးယားဘက်ကတန်ွယ်ပြီးတော့သူကဗီဒီယိုအများအားတုံးတယ်เนาะဟုတ်ကဲ့ကျွန်တော်တို့ဗမာနိုင်ငံနဲ့ပတ်သက်ပြီးတော့လည်းအရေးယူဖို့ကိစ္စမှာဒီတရုတ်နိုင်ငံနဲ့ရုရှားနိုင်ငံကဗီဒီယိုတွေတုံးပယ်ချတယ်အဲ့တော့သူတို့ကဆက်အာနာရှင်ဘက်ကရပ်တည်နေတယ်เนาะဒီနေ့လည်းအာနာရှင်အာဆတ်ဘက်ကနေပြီးတော့တရုတ်နဲ့ရုရှားနိုင်ငံရပ်တည်နေတယ်ဆိုတော့ကျွန်တော်တို့ဗမာနိုင်ငံဆိုတော့ပိုဆိုးတာပေါ့ဗျာတရုတ်နိုင်ငံနေရာနဲ့ဆက်ချင်းကကတ်နေတယ်เนาะအဲ့တော့တရုတ်ကသူ့ရဲ့တကားပေါ်မှာဆိုတော့ဒါကျွန်တော်နိုင်ငံအတွက်ကန်ဆိုးရဲပဲပြောရမယ်မလားဒီအဲ့နိုင်ငံကြီးရဲ့တခါတော့ပါကျွန်တော်နိုင်ငံတည်ရှိနေတဲ့အတွက်ကျွန်တော်နိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေလောက်ရအမှတ်တမ်းခက်ခဲတယ်နော်ဆိုတော့အခုလက်ရှိဒီဆီးရီးယားအရေးနဲ့ပတ်သက်ပြီးတော့တရုတ်အမေရိကန်ရုရှားအနောက်ဥရောပနိုင်ငံတွေပေါ့နော်ဒီဒီမိုကရေစီနိုင်ငံတွေရဲ့အဲကြိုးပမ်းချက်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲခင်ဗျာဆိုပါဦးအဲကျွန်တော်ပထမဆုံးအနေနဲ့ဒီဆီးရီးယားကိစ္စကိုကြည့်ခြင်းအပြင်ဘာလို့ဖြစ်လဲဆိုတော့ဒီကဘာအကူလာသမကလုံချုံရေးကောင်စီပြန်လဲဖွဲ့စည်းလို့တော့ဒီသူ့ရဲ့ပုံစံကိုပြောင်းလဲဖို့နိုင်ငံတကာတောင်းဆိုနေတဲ့အဥ္စာကိုပြန်လဲပြီးတော့စဉ်းစားစေချင်တယ်။ဘာဖြစ်လို့လဲဆိုတော့ဟလာကျွန်တော်တို့မြန်မာကိစ္စပဲဖြစ်ဖြစ်မြောက်ကိုရီးယားကိစ္စပဲဖြစ်ဖြစ်ဟလာဒီအီရန်ကိစ္စပဲဖြစ်ဖြစ်အာနာရှင်နေနဲ့ပတ်သက်လာတိုင်းမှာလုံချုံရေးကောင်စီမှာခုနပြောတဲ့ဗီဒီယိုအာနာကဒီရုရှားရဲ့တရုတ်ကအမြဲတမ်းဖြတ်လို့ဖြတ်စည်းလို့
ဟုတ်လားကျွန်တော်တို့ဗမာပြည်ရေးကိစ္စလေးဒီတိုင်းပဲဟုတ်လားဒီအာဏာရှင်နိုင်ငံတွေကိုစီးပွားရေးနိုင်ငံရေးတန်တမာရေးကဟုတ်လားဒီဟိုဒီပိတ်ဆို့မှုအေးအေးယူမှုတွေလုပ်မယ်ဆိုလို့ရှိရင်ဒီနှစ်နိုင်ငံကအမြဲတမ်းဥဒါပေါ့လုံဆိုတော့အခါကျတော့အခုဆီးရီးယားနိုင်ငံမှာလူသိမ်းနဲ့ချီနေတယ်ဟုတ်လားတေးသွားပြီတေးပြီးသွားပြီဟုတ်လားအခုဆိုလို့ရှိရင်ဓာတ်ပိတာလက်နဲ့ပြစ်လိုက်တဲ့ဥစ္စာလူ1400ကျော်သေးတယ်ခလေး400ကျော်သေးတယ်ဟုတ်လားဆိုတဲ့ဥစ္စာတွေကိုရှိဖြစ်နေတာတောင်မှဒီနှစ်နိုင်ငံကဒီနေ့ဗီဒူအာနာလုံချုံရေးကောင်စီမှာသူတို့မှရှိတဲ့ဗီဒူအာနာကိုတုံးပြီးတော့အများအားဟာလာဟိုကုလကံလာလို့ဟာလာဆိုအာနာရှင်ဘက်ကအထောက်ကမ်းပေးနေတဲ့ပုံစံမျိုးရှိတယ်။ဒါကြောင့်မလို့ခုနကပြောတဲ့အခါကျတော့ကမ္ဘာကုလသမဂ္ဂလုံချုံရေးကောင်စီရဲ့ဟာလာဒီဥစ္စာကိုပြန်လည်ဖွဲ့စည်းပွေးဖို့အတွက်ကိုဒါစဉ်းစားစရာဖြစ်လာ။ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးတော့ခုနပြောလို့ကြီးနိုင်ငံညင်လုံနေတဲ့ဥစ္စာကိုဘာမှအရေးမယူနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကုလသမဂ္ဂလည်းမလို့တော့သူတို့ရဲ့အကျိုးစီးပွားတူဟာလာနိုင်ငံဆိုရင်သူတို့ကထောက်ကเนาะဟုတ်လားခုနကပြောလို့ရုရှားလည်းအာဏာရှင်ပဲဟုတ်လားတရုတ်လည်းအာဏာရှင်ပဲအီရန်လည်းအာဏာရှင်ပဲမြောက်ကိုရီးယားလည်းအာဏာရှင်ပဲဒီနေ့ဆီးရီးယားကိစ္စကိုအထောက်ခံပေးနေဒီနိုင်ငံတွေပဲပေးနေတာပဲကမ္ဘာဒီမိုကရေစီနိုင်ငံတွေကဟုတ်လားဒါတချို့ကကြားနေနေမဲ့တချို့ကဟုတ်လားဒီစေနီလန်ရဒီအရေးမှုဟုတ်လားထောက်ခံတာတွေရှိတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကခုနကပြောလို့အခုဗမာပြည်မှာလည်းပဲလက်ရှိကျွန်တော်တို့လူမျိုးရေးပြည်ပခါတွေဖြစ်နေဟုတ်လားဒီဟိုဒါပေါ့ဒီလူမျိုးရေးပြိပခါတွေဖြစ်နေတဲ့အချိန်မှာတရုတ်ကနောက်ကွယ်ကပေါဝင်ပတ်သက်မှုတွေအများကြီးပါဒါကရှင်းနေတာပဲယနေ့ဘာကြောင့်မလို့မန္တလေးမှာခုနကပြောတဲ့မန္တလေးနယ်တွေမြေတွေပိုင်းတာတရုတ်တွေပဲတရုတ်တွေပဲလေဟုတ်လားဒီဘက်ကကိုကန်တို့ဒီဥသာတို့ဒီတရုတ်ပြည်ကဝင်လာတဲ့ယူနန်ကဝင်လာတဲ့တရုတ်တွေပဲမန္တလေးမှာပိုင်ထားတာဒီမှာဖြစ်လာတဲ့ပြဿနာဒီပြဿနာတွေဟာလာဒီမြစ်ဆုံစီမံကိန်းတို့ဟာလာဒီနောက်တစ်ချက်ကဝါနေမြေကိစ္စတို့ဘရောင်းတောင်ကိစ္စတို့မှာတရုတ်ရဲ့အကျိုးစီးပွားတွေပါဆိုတော့သူတို့ဘက်ကိုဦးမလှဲ့နိုင်အောင်ခုနကပြောတဲ့ဗမာပြည်မှာခုနကပြောတဲ့ဒီလူမျိုးရေးပြိပခါတွေနောက်ကွယ်ရနေပြီးတော့သူတို့ကနေပြီးတော့ဟိုဝင်ရောက်ဆက်ဖက်တယ်ဒါကလည်းပဲခုနကပြောလို့ဝင်ရောက်ဆက်ဖက်မှုကလွဲတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဗမာပြည်ရဲ့အနေအထားကခုနပြောတာဟလာဒီသူဆင်းမွတ်တင်မှုအောက်မှာနေနေရတာနှစ်ပေါင်းများစွာရှိနေပြီ250ဟလာပညာရေးစီးပွားရေးအကုန်ကချစ်ချုံကြအဲ့ခါကျတော့ခုနပြောလို့သူတို့ရဲ့ဝင်းအောင်ဆွတ်ဖတ်မှုကလောက်ကန်ရတာပိုလွဲတယ်ဘာတဲ့အခါကျတဲ့ခါကျတော့လူတွေမှာတချို့လူတွေမှာဟလာစင်စားစင်ကျင်ချင်းတွေးခေါ်နိုင်ခြင်းမရှိဘူးဟလာမရှိဘဲနဲ့ခုနပြောလို့ပေါ့ဘာသာရေးပြိပခါတွေကအခုနေပေါင်း50ကျော်ဖြစ်နေဟုတ်တယ်ဟလာတကယ်တော့ဗမာပြည်ရဲ့ထောက်ဝက်ကျော်လောက်ပိုင်တာကအခုဒီယူနန်လာတဲ့တရုတ်တွေမန္တလေးမှာအကောင်တော့ဗမာတွေကမန္တလေးမြို့ပြင်ရောက်နေဟုတ်တယ်လားအခုဗမာပြည်ရဲ့ငွေကြေးကိစ္စအင်းစည်းကိစ္စသူတို့မှာအဓိကပါမပတ်တဲ့သူတို့ရဲ့အဓိကဟာလာသူတို့မှာအဓိကတာဝန်ရှိအကောင်တော့ဖြတ်စီးကြီးဗမာပြည်ရဲ့ဟာလာကုံစင်းနှောင်းနေဗမာပြည်ရဲ့မြေယာစင်းနှောင်းနေဗမာပြည်ရဲ့ခုနပြောတဲ့ဒီဟာလာစာဝတ်ဥစားပေါ့ဒီကုံစင်းနှောင်းနေမြင့်တက်နေတာသူတို့မှာအများကြီးပါမပတ်တဲ့ဒီပတ်စံတွေဘယ်လိုရလဲဒီပတ်စံတွေကဘယ်လိုလာလဲဟာကျွန်တော်တို့ဟလာဒီသူတို့နောက်ကွယ်ရနေပြီးတော့ပတ်သက်မှုတွေရှိနေတယ်ဆိုတဲ့အခါကျတော့ပြန်ပြီးတော့ခုနဆီးရီးယားကိစ္စကိုပြောတဲ့ကိစ္စမှာဒီအဲ့ဒီတရုတ်နိုင်ငံတို့ရုရှားနိုင်ငံတို့ကကျွန်တော်အမြင်နဲ့ပြောလို့ရှိရင်သူတို့ကကျွန်တော်တို့ရဲ့ဥစားတွေမဟုတ်ဘူးဟိုဆိုဘလူးကွန်လေဒီအိနီနာချင်းနိုင်ငံတွေဖြစ်ဖြစ်မနေကျွန်တော်တို့နိုင်ငံအတွက်ဟိုရေရှည်အကျိုးကိုကြည့်ပြီးတော့ဟလာဒီဟိုဘလူးကွန်လေအကျိုးစီးပွားကိုကူညီနေတဲ့နိုင်ငံတွေမဟုတ်ဘူးအခုပြီးခဲ့တဲ့အပတ်ကပဲကြည့်တမောင်မှဝန်ကြီးဌာနကပတ်စံငွေချီးတယ်ဟလာအဲဒေါ်လာတန်း100ကျော်လောက်ကိုချီးတာအတွန်းလုံးကဟိုတနေ့ကိုတန်းနဲ့ချီးရှိတယ်ဆိုတဲ့အခါကျတော့ဘာကြောင့်ချီးလဲဆိုတဲ့အခါကျတော့လေခုနပြောတဲ့ဒီစစ်ဖက်အခုချီးနေတဲ့အခုလက်ရှိဗမာနိုင်ငံမှာအခုဟလာဟိုဒီဥပိုင်စီးပွားစီမံကိန်းတွေဟလာအကောင်စစ်တပ်ကပိုင်စစ်တပ်နဲ့ဒီတရုတ်နဲ့ကသူတို့မှအကျိုးစီးပွားလုပ်ဖို့ကအကျိုးစီးပွားဖြစ်နေတာနော်အကျိုးတူစီးပွားဖြစ်အဲ့တော့ကျွန်တော်ကတော့ခုနပြောလို့ပေါ့ဒီအာဏာရှင်နိုင်ငံတွေထောက်ခံနေတယ်ခုနပြောရုရှားတို့တရုတ်တို့ကျွန်တော်ကတော့လုံးဝကိုစန့်ကျင်တယ်နော်အခုကျွန်တော်ကအခုခုနပြောတဲ့ဟာလားတမန်အိုဘားမားမနေ့ကပြောတဲ့ဒီ limited ဒီ action ကျွန်တော်ကကြိုက်လောက်ကိုလောက်ရမယ်ဘာဖြစ်လို့လဲဆိုတော့ဒါကခုနကပြောတဲ့ဒီ international moral standard နဲ့ပတ်သက်လာတယ်ဟုတ်လားကြီးနိုင်ငံညံ့ဗျာဟုတ်လားဟိုအားကြီးတဲ့လူကဟုတ်လားအင်အားတာတဲ့လူကအဲ့လိုတက်ကြစီဆိုလို့ရှင်အဲ့ဒါကိုလက်ပိုက်ပြီးတော့ကြည့်နေမယ်ဆိုလို့ရှင်ကျွန်တော်တို့လူသားတွေမဟုတ်တော့လူသားကလူကျွန်တော်တို့ကလူစစ်ကိုတော့မုန်းတယ်ဒါမှမဟုတ်နေစဉ်တည်နေတဲ့လူတွေအတွက်ကိုကျွန်တော်တို့က
Okay. မပြောဘဲနေလို့မရဘူး။ Okay. နော်။အဲ့တော့ဆရာကိုပြန်ထားလို့မရဘူး။ပြန်ပြန်ထားလို့မရ။ဆရာကိုစောပြောလို့ပဲ။ဒီရုရှားနိုင်ငံတရုတ်နိုင်ငံ Okay. အနောက်အမေရိကန်အပါအဝင်အနောက်ဒီမိုကရေစီနိုင်ငံတွေအနေထောင်ဆရာဘယ်လိုသုံးသပ်လဲ။